ညီမ sorry เนาะအကုန်လည်းလောက်ကြပါလို့ဩရပါတယ်နည်းနည်းလေးပဲဟာအညီမပုံစံကလောရိုးရိုးအေးအေးလေးเนาะမနေထိုင်ရလဲတိတ်မွေးရဟုတ်ဩဟိုစကားလေးနေရเนาะဒါလည်းညီမတခုမှပါလားရတယ်မမာတော့ဟိုလကပတ်စံကုန်တယ်ညီမတိတ်တယ်စားဦးလေဩဟိုအစားတော့လည်းတိတ်မပတ်ဘူးเนาะမပူစားတော့ဘူးထင်တယ်ဟုတ်အဲ့ဒီကညီမစခင်အတူလေးနဲ့အရန်လိုက်တာတိတာညီမဝစ်ထားတဲ့အင်ဂျီလေးရောလုံးဝယူးယူးလေးပြီးတော့ညီမလိုင်းပေါ်မှာလေးတိတ်ပြီးတော့ဘာမှတိတ်တင်ဘူးနော်အဲ့တော့သူ့ကိုမြင်ပြီးအရချဝပြီတိတာဟုတ်တယ်ညီမတိုက်ကအဲ့လိုပဲအဲ့ဒါဆိုရင်တော့အကုန်လည်းအစဉ်ပြေးပြီးအာဒီဖက်မှာအဲ့လိုမိန်းကလေးပြီးတာတိတ်မရှိတော့ဘူးညီမရဲ့အာညီမလိုကမလေးမျိုးရှားနေတာဒါနဲ့ညီမကညီမရစ်ရစ်တက်လာရင်ဟမ်ရစ်တယ်ဆိုတော့ဘာလဲရင်โอ้โหโหรีโมทเนี่ยจ่อเราပြောอ่ะล่ะเนี่ยโอ้ด่าဆိုရင်တော့မိုက်နေပြီခဏနော်ဟယ်လိုဩတငယ်ချင်းဩလာပါဗောနေမွေးနေပါဟောအေးဩငါနေတော့မွေးနေဆောင်ကောင်းကောင်းဝေးလာမယ်เนาะအေးတွေ့မယ်เนาะအေးโอเคโอเคဩဟွာလီတာမင်းကလေးတငယ်ချင်းအဲ့ငငယ်လေးကပေါင်းတာဟောတငယ်ချင်းလားဒါနဲ့ညီမဟိုတဝင်းနေပါရောတူတက်လိုက်ဩတဝင်းတူတယ်ဆိုတာကလေးအလုပ်ပါโอเคညီမနားလည်မှုအဲ့လောက်တော့ရှိပါတယ်အာဒါဆိုရင်တော့ vibe ပါပြီအဲ့ဆိုအကုန်လုံးလုံးဝအစီအပြေပါเนาะအဲဒါနဲ့လေအဒီမှာထိုင်လာကြပြီဆိုတော့ဟိုတို့တနေရာသွားအောင်ဟုတ်ပါမယ်နီMuch, much, much later. Go, bar, lo, lo, ni, le, nong, lo, te, do, ya, si, le. Oh, eh, te, te, bar, yo, ma, le. Oh, ho, li, yo, ma, le, eh, cha, ma, le. Eh, te, oh, eh, cha, ma, ho, ho, ni, ya, pio, pi, pi, te, la. Oh, mo, bu, li, ha, ma, tu, u, na, ta, ho, eh, cha, pio, ya, le. Ha, a, chi, u, da, sa, ma, u, ma, gong, tu, a, tu, a, pio, yi, pi, pi, do, le, oh, mo, pi, ni, la, ho, ha, bar, yi, ma, chi, ma, da, ma, ma, ti, u, te, la. Tu, a, tu, ya, le, wei, lu, si, ni, tu, da, lo, ma, gong, gong, gong,တဲ့စကားပဲလေနည်းနည်းပြောရနော်အရင်တော့ကစကားနည်းနည်းနေဒီနော်ဘာလဲဘာလဲတဲကိုဘာလဲစကားပြောဆိုညှို့နေတာအာမညှို့နေပါဘူးပြောပြောပြောစိတ်ဝင်စားဖို့ကောင်းနေပြောပြောပြီးရောအော်ပြီးတော့ပြောအောင်မယ်အဲ့အင်ဂျာမိုင်းနေဟာရုပ်ကြောင်လေးတို့တမျိုး main thing ဆိုမျိုးဆက်ဆံတာနော်ရုပ်ကြောင်လေးဆိုရင်အကိုကြီးဘာဖြစ်နေဖြစ်တယ်နော်ဒီမောင်လေးကြီးမောင်လေးကြီးလုံးတော့ရမ်းကြောင်နေပြန်မယ်နော်ကိုကြောင်လေးတော့မနေလောက်လောက်ဘူးလားအဲ့ဒီကောင်ဖြစ်နေဖြစ်နေတော့ပြောတာပြောတာ A lot of boring math later အော်တတဲ့စကားတော်တော်ပြောနိုင်တယ်เนาะအခုတနာတနာကြီးလောက်တော့ရှိသွားပြီညှို့ညင်တာပါအာမညှို့ညင်ပါဘူးဟိုငါတဲသေးရတလောက်ဟိုနေထိုင်ရလဲတိမ်ဝေးတယ်ပြီးတော့ရင်လည်းမရင်ဘူးသွေးလည်းမတူဘူးပြီးတော့ဘာမှလည်းမပူစားဘူးလေဘာလို့ဘာလို့ရမလဲအော်ပြီးတော့ပြောအောင်မယ်အဲ့ boss ေအာဟယ်လိုအော်ကျွန်တော်မာရရပြီလားအော်ကျေးဇူးပါညီမဟာโอเคโอเคไอ้กองมาไปอ่ะโอ้โหว่าว่ากูออนไลน์อ่ะมาละกูตังเงินจริงๆมาอ่ะออนไลน์ไลฟ์ซีลงเลยบ่าวตังเงินจริงๆมาอีไปลามุเนี่ยชินุยกจ้าเนี่ยดิไอ้หลูမျိုးดิไม่ติตังเงินจริงๆหลูบาหลูๆเนี่ยนอกมาโค้ซ่าได้กองนี่อีเว้ยเนาะอ๋อไม่หุบบู่เต้อ่ะแหละด่ากูตังเงินจริงๆมาเงินๆเตี้ยขึ้นน่ะเย่ด่าเนี่ยเต้ซ้าตุ่ยลงมาเปียวลงมาตะวินไม่โดดตึกซูบ่าเลยชินะจ๋าจม้าตะวินโดดอ่ะเว้ยญูญินน่ะล่ะอ๋อญูญูญินบ่าวเต้อ่ะแหละงาเต้เนี่ยโหสกาอะมะล่ะเนี่ยตะวินโดดอ่ะล้วยအဲယောက်ျားလေးနဲ့လည်းအဲ့လိုမျိုးဟောရဲမနေဘူးအဲရေလည်းမရစ်ဘူးဘာမှလည်းမပူစားပါဘူးငုံငုံမှဝူးမကြီးမမမမအစင်ကြီးမပင်းအဲ့ကောင်မှခုတင်ရင်ဘလော့လိုက်အမ်ဘလော့ရင်ပစ္စည်းရဘူးနေဘော What the fuck bro အာဘယ်လေးလိုက်လေးချင်းငယ်လုံးလိုက်အောင် What's up time my cheer we money man အဘယ်ကောင်မှဆိုနေဟောဒီအိမ်ဈေးချင်းငယ်လုံးရင်တရှင်းဆိုတာဘာတဲ့ရလဲဘာဘာဘူးမှမဟုတ်ပါဘူးဘာကြီးသတိကျန်တို့ဘရာဩဒီတိုင်းဟိုဘိုက်တင်းနေလို့ဘိုက်လေးနေလို့ဘာကတည်းရလဲဘာလို့ဘိုက်လေးရဟိုခုနတကယ်ချင်းနေဟော့ပေါ်သွားစားဘာဟော့ပေါ်โอเคချစ်ကောင်းဟော့ပေါ်လေဒီနာဘာလို့စားဘာလို့စားရလဲဘိုက်စားလို့ဗောဘိုက်ကြီးသဘိုက်စားဩဘိုက်စားပါလေဆိုပါဘိုက်စားလို့ဗောတည်းရလဲဘာလို့လာရစ်နေရလဲဟာကြီးကြီးပြောပြီပြောပြီဟမ်အဲ့ဘာလဲကျမရစ်တာပဲရှင်းရညွှန်းညင်းတာလားဟောညွှန်းညင်းတာတော့မဟုတ်ပါဘူးအားလည်းအကုန်နဲ့စားတွေ့တော့တဲရစ်တာပါတီဗီရမုတ်လားဘာကြီးလျှောက်ပြောပြီးတော့ဘာမှတီဗီရမုတ်ဒီဘာကြီးမလုပ်တော့အခုဂျပန်မူလီပြောင်းသွားပြီဘာလဲရှင်းကျမညွှန်းညင်းနေရလားရစ်တယ်ဆိုပြီးတော့ကျမချစ်လို့ရစ်တာလေရှင်းဘာညွှန်းညင်းတာညွှန်းညင်းတာတော့မဟုတ်ပါဘူးဟိုကိုတဲလေးကဟိုရစ်တာရယ်တဝင်းတူတာရယ်
ပြီးတော့စကားများလာရလွယ်အဲယောက်ျားလေးနည်းနည်းမနေဘူးပြီးတော့ပူလည်းမပူစားတတ်ဘူးလေမင်းမင်းမညှို့ညင်ပါဘူးဘာလို့မညှို့ညင်တာဟမ် Are you a oh much much later Happy birthday အဟုတ်သားပဲဒီနေ့တဲမွေးနေပဲတဲဘာဘာလက်ဆောင်ဝင်ပြီးမှလဲဘာလက်ဆောင်ဝင်ပြီးမှလဲအော်တဲတိပြီတဲဟိုလေးဆီယာဆန်လဲ beauty diary ကလေအဲ့မှာ skin care အစုံလင်ရတယ်တဲလို့ကျန်တယ်အကုန်ရှိတယ်စိတ်တုံးကဟိုကလေးအနာဂတ်အတွက်စုစိုးအော်နာဂတ်တော့မစုနဲ့ဟုတ်သေးဒါတဲမွေးနေလေပထမဘာရှင်းရပါလဲဝင်ပေးကျင်တာလားဟုတ်ပါဘူးညိုးအလားသွားမယ်လားသွားမယ်လားဝင်ပြီလေပြီလားအားဟုတ်တယ်ဒီဆိုင်ပဲဒီဆိုင်ပဲโอ้เต็มจอ beauty diary ဆိုတာဒီဆိုင်ဝင်ကိုယ်ကိုယ်ဟုတ်တယ်လိုချင်တာတွေအစုံရရတယ်เนาะအဲဝင်းနေတဲ့ဆောင်ဝယ်ပြီးတော့ဝယ်ပြီးတော့လိုချင်တာတွေအများကြီးပဲ share ပဲ send ပဲရှိရတော့မိုင်းလိုက်တာဒီလောက်လောက်เอ๊ะငါကြိုက်တဲ့ရင်မွေးလည်းအများကြီးပဲတော့အာ 70% discount တောင်းနဲ့နောက်ပွားထိမှာသုံးလို့ရအောင်အကုန်ဆွဲပြီညီလေးညီတို့ဆိုင်ရတယ်အကြီးကြီးပဲဒီလားအဲ့ဆော်ကြီးကလေသူသားတကယ်ဝင်ဒီဆိုင်လို့ဆိုင်လုံးပြုတ်တယ်ညီတို့ကားနေနဲ့မှာပို့နေရမှာအဲ့ကြရင်ကိုကအရှိုက်ပြီးတော့နှလုံးတွေအုံနောက်တွေမှာထိသွားနိုင်တယ်အဲ့တော့လေဟိုဒီဆိုင်မှာဟိုအလကားရတာပါရှိတယ်လကားရတာဆိုရင်ကျွန်တော်ရှိတယ်လေလကားစားပါဗျာဒီဆိုင်မှာ promotion ရှိတာအဲ့လို free gift ပေးရတဲ့ဟာလေးတော့ရှိရဲ့ဗျာဟုတ်။အော်ဟေးမဆိုးဘူးတော့ဟိုတခြားဘာ promotion တွေရှိသေးလဲ။အာရှိတာဗောဒီနိုဝင်ဘာလတက်လာအောင်ဆေးရှိရဲ့ဗျာ up to 70% discount ရမယ့်ဒီဘာဝမ်ကဝမ် promotion လည်းရှိသေးတော့အရန်တန်နေဗျာ။ဟာအမဆိုးဘူးတော့အဲ့ဆိုအခုတိတ်အထိမနာတော့အဲ့လောက်တော့ပပလီတော့ easy ဟုတ်တယ်အရန်တန်နော်ဒီထက်တန်တဲ့ promotion တော့ဒီလောက်မတန်တော့တန်တော့ညီသေးတယ်။အာကိုကိုကြီးသူသေးဒီလောက်ပဲယူတော့မယ်နော်အကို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 အဲငါကဘာချစ်ဖို့ကောင်းလိုက်တာနောက်လည်းအဲ့လိုပဲဝယ်ပေးနော် What the fuck bro The next day ဟာဟွန်းမင်းလေးဆိုတော့လေလိုချင်တာတွေပဲရှိဟုတ်ပါရှစ်တာတွေပဲကြောက်လေအားဒါမင်းကလေးတဘာဝပါပဲနားလည်ပြီးလို့ရတယ်ဒါပေမဲ့တဝင်းတို့ဩတဝင်းတို့တာလေဒါပဲလေအချစ်ပေါ့အချစ်ဆိုတာတဝင်းတို့ချင်းနဲ့ဆက်ဆက်နေရဆိုစကားများတာစကားများလည်းဘာမှဖြစ်ပါဘူးဒါလေးကချစ်ဖို့ကောင်းပါလားအာအနည်းဆုံးတော့ငါသေးလေးကယောက်ျားရင်လည်းအဲ့လိုမျိုးယုံမနေဘူးဟော့ရဲလည်းမနေဘူးနေထိုင်လေးကတိမ်မွေးနေတယ်ဒါလေးကနော်ဒါလေးကအခုခေတ်မှာရှားပါပြီဖုန်းလေးဆက်လိုက်ပါဦးဟယ်လိုအာကိုဒီနေ့ဝယ်ပေးတာအဆင်ပြေလားအဲ့ဒါလက်မိတာဩကြိုက်တော့ဗောအရန်ကောင်းအရန်တန်အရန်မိုက်ဟုတ်ပါရောပါရောနော်ဒါဒီဈေးဝယ်ရပြင်ပန်းဝိုင်းနော်ဟေးနားလေဦးနားလေဦးအဲ့ဒါလေးလမ်းမိတာနော်โอเคโอเคမွမ်းမွမ်းမွမ်းအာတိတ်ရလိမ့်ပါပါဘွာကဲအပွင့်လားအပိတ်လားနော်ကိုသားရထိုးမယ်နော်ထိုးမယ်နော်လက်ချောင်းလက်ချောင်းလက်ချောင်းဟာဘူးလေဟာ I got a condo in Manhattan baby